KPTV နေ့စဉ်ကရင်သတင်းမြန်မာပိုင်းအစီအစဉ်အာနာတိန်ငူ၃နှစ်ကျော်အတွင်းအေးမလဖြစ်လာနေတဲ့အကျန်းဖတ်ဗမာစစ်ကောင်စီကဌာနချုပ်ရှိရာနေပြည်တော်ရှိစစ်ရေးနဲ့ဆိုင်တဲ့စီမံချက်အစ်စ်တွေကိုပြင်ဆင်ရေးဆွဲခိုင်းနေတယ်ဆိုတဲ့သတင်းတွေပေါ်ထွက်လာနေပါတယ်။နေပြည်တော်ပြည်မနာမြို့နယ်တွေမှာတက်နေအလိုက်မဆုတ်တန်းခံစစ်တံပြန်တိုက်စစ်နဲ့စီမံချက်တွေကိုအစ်စ်ရေးဆွဲခိုင်းနေတဲ့အကြောင်းတက်တွင်းသတင်းရင်းမြစ်ရဲ့ပြောဆိုချက်ကိုကိုးကားပြီးနေပြည်တော်ကောင်စီနယ်မြေမှာတော့စစ်ဌာနချုပ်ရှိပြီးအဲ့ဒီဌာနချုပ်ရဲ့ကိုကဲမှုအောက်မှာစစ်ဗျူဟာအဖွဲ့၃ဖွဲ့နဲ့တိုက်ခိုက်ရေးတက်တွေဖြစ်တဲ့ခြေလင်းခြေမြန်တက်ရင်ဆက်ရင်ထိရှိနေတာဒါအပြင်တိုင်းစစ်ဌာနချုပ်နယ်မြေတွင်ပြည်မနာမြို့တဲဖြူကျေးရွာအခြေဆိုင်အမှတ်6စစ်စင်ရေးကိုကဲမှုဌာနချုပ်လည်းရှိနေပြီးအဲ့ဒီအောက်မှာတော့နီးဖြူဟာကိုကဲမှုအဖွဲ့၃ဖွဲ့နဲ့ခြေလင်းခြေမြန်တက်ရင်ဆက်ရင်ရှိပါတယ်စစ်ကောင်စီဟာနိုင်ငံအနှံ့ထိုးစစ်ကြောင့်အင်အားပြုံးတိမှုနဲ့အတူတပ်ဖွဲ့ဝင်ထောင်ချီလက်နက်ချအညံ့ခံမှုတွေရှိနေတဲ့အပြင်နေပြည်တော်ကိုနောက်ဆုံးခံစစ်ဆီးအဖြစ်အပြင်းထန်ပြင်ဆင်နေတာပါပြီးခဲ့တဲ့နှစ်နှောင်းပိုင်းမှာလည်းအကြမ်းဖက်ဗမာစစ်ကောင်စီကသူတို့ရဲ့ဌာနချုပ်ကိုတနိုင်ငံလုံးထိုးစစ်ကနေကာကွယ်ဖို့တပ်အင်အား1400ဝန်းကျင်ကိုနေပြည်တော်ရှိတပ်စခန်းတွေစီရွှေ့ပြောင်းခဲ့တယ်လို့စစ်အာဏာရှင်စနစ်ကိုတော်လှန်နေတဲ့ကရင်အမျိုးသားအစည်းအရုံးပြောခွင့်ရဗရိုစောတော်နီကအကြမ်းဖက်ဗမာစစ်ကောင်စီရဲ့နေပြည်တော်ကိုဘလို့ထိုးဖောက်မလဲဆိုတာစဉ်းစားရတော့မယ်လို့ဒီရက်ပိုင်းအတွင်းထုတ်ပြောထားပါတယ်ဘဒိုစောတော်နီးကအခုချိန်မှာမြို့သိမ်းတိုက်ပွဲတွေကိုစဉ်းစားမှမဟုတ်ပေမဲ့စစ်ရေးရလိုရင်လိုသလိုဝင်တိုက်မှာဖြစ်ပြီးအသေးနှလုံးရှိတဲ့အရှိုက်ရှိတဲ့တကယ်အညာရှိတဲ့နေရာကိုထိုးဖောက်မှာပဲလို့ပြောဆိုခဲ့တာဖြစ်ပါတယ်စစ်ရေးနိုင်ငံရေးလေးလာတုံးသက်သူဦးတန်းစိုးနိုင်ကတော့နေပြည်တော်ကိုသိမ်းပိုက်နိုင်ဖို့KAU တဖွဲ့တည်းနဲ့ဦးတည်ထားပေမဲ့တခြားအင်အားစုတွေရဲ့ပူးပေါင်းမှုအပေါ်မူတည်တယ်လို့သုံးသပ်ပါတယ်။နေပြည်တော်ကိုမဝင်ခင်အရင်ဆုံးမန္တလေးတိုင်းကိုထိန်းချုပ်နိုင်ဖို့အရေးကြီးပါတယ်။မန္တလေးတိုင်းကိုထိန်းချုပ်လို့ရရင်ပြည်ဦးဝင်စစ်နယ်တွေအရင်ဆုံးသိမ်းပိုက်နိုင်အောင်စူးစမ်းရအောင်မှာပါ။အဲ့ဒီတော့စစ်ရေးအဆင့်တွေကြန့်ရှိနေသေးတဲ့အတွက် KAU တဖွဲ့တည်းနဲ့တော့နေပြည်တော်ကိုဦးတည်ထားတာမှန်တော်လဲသိမ်းပိုက်နိုင်ဖို့ကတခြားအင်အားစုတွေရဲ့ပူးပေါင်းဆောင်ရွက်မှုအခြေအနေပေါ်မှာမူတည်တယ်လို့ကျွန်တော်ကသုံးသပ်ပြောဆိုလိုပါတယ်လို့ဆိုပါတယ်မြို့သားညီညွတ်ရေးအစိုးရကတော့ပြီးခဲ့တဲ့နှစ်လပိုင်းမှာလမ်းများအားလုံးနေပြည်တော်သို့ဆိုပြီးကြွေးကြော်ထားသလို2024ခုနှစ်မှာအကြမ်းဖက်ဗမာစစ်အာဏာရှင်စနစ်အပီးသက်ချေမုံမဲ့မှတ်တိုင်နဲ့အဖြစ်မဟာမိတ်တွေနဲ့အားလုံးအတူတကွအစွမ်းကုန်ပူးပေါင်းသွားဖို့အသင့်ဖြစ်နေပြီလို့ဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြောဆိုထားပါတယ်ထိုင်းမြန်မာနယ်စပ်ကုံတွယ်ရေးအာရှလမ်းမကြီးပေါ်ကကော့ဂရိတ်မြို့ကိုသိမ်းပိုက်ထိန်းချုပ်ဖို့နဲ့အုပ်ချုပ်ရေးရန်နေရာအကောင်အထည်ဖော်ဖို့စီစဉ်နေတယ်လို့ကရင်အမျိုးသားအစည်းအရုံးတက်မတော်ကဒီနေ့အသိပေးကြေညာလိုက်ပါတယ်။လက်ရှိမှာကရင်တက်မတော်နဲ့ပူးပေါင်းတပ်တွေမှကော့ဂရိတ်မြို့ရင်းမှာထိုးဖောက်ဝင်ရောက်နေရာယူထားပြီးမြို့ရင်းတစ်ခုလုံးကိုသိမ်းပိုက်နိုင်ဖို့တိုက်ပွဲတွေနေ့စဉ်နီးပါးဆက်လက်ဖော်ဆောင်နေတယ်လို့ကရင်တက်မတော်အသိပေးပါတယ်။မြို့ရင်းတိုက်ပွဲတွေကြောင့်မြို့နေပြည်သူတွေကိုဘေးလွတ်ရာစီရွှေ့ပြောင်းနေရာချပေးထားတယ်လို့လည်းကရင်တက်မတော်ကဆိုပါတယ်ကော့ဂရိတ်မှာအကြမ်းဖက်ဗမာစစ်ကောင်စီရဲ့ခြေလင်းတက်ရင်၃ရင်းခြေမြန်တက်ရင်၃ရင်းရှိပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တာဒရုန်းနဲ့ဘုံကျဲတာနေအိမ်တွေနဲ့ဆိုင်ကန်းတွေကိုမိရှုဖျက်ဆီးတာတွေလုပ်နေတယ်လို့ကရင်တက်မတော်ကဖော်ပြပါတယ်ဒါကြောင့်ကော့ဂရိတ်မြို့တွေကအိုးအိမ်ဆိုင်ကန်းတွေအများပြားမီးလောင်ပျက်စီးခဲ့ရတယ်လို့ကရင်တက်မတော်ကဓာတ်ပုံတွေပါထုတ်ပြန်လာတာတွေ့ရပါတယ်အကျန်းဖက်ဗမာစစ်ကောင်စီရဲ့နေဆက်ကုံတွယ်ရေးလမ်းကြောင်းကိုပိတ်ဆို့ဖျက်တောက်ဖို့ရည်ရွယ်ပြီးအာရှလမ်းမကြီးဘေးကအကျန်းဖက်ဗမာစစ်တပ်စခန်းတွေအပါအဝင်ကော့ဂရိတ်မြို့ရင်းကစခန်းတွေကိုကရင်တပ်မတော်နဲ့ပူးပေါင်းတပ်တွေပြီးခဲ့တဲ့နှစ်ကစတင်တိုက်ခိုက်ခဲ့တာပါကရင်ပြည်နယ်ကော့ဂရိတ်မြို့တိုက်ပွဲအတွင်းအကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းတွေနဲ့ဂေကူးခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်ဒေသကဖေဖော်ဝါရီ26ရက်နေ့မှာသတင်းထုတ်ပြန်ပါတယ်ကော့ဂရိတ်ချောင်းတောင်ရက်ွက်ရှိစာတင်ကျောင်းမှာတက်ဆွဲထားတဲ့နေရာတောင်ကြားအင်းရဲစခန်းအာရှလမ်းပေါ်ကရေကူးကန်စခန်းနဲ့စီဆိုင်ဂိတ်စခန်းတို့ကိုကရင်တက်မတော်ပူပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးနေမြေရှိလေးရေးဆောင်ရွက်နေတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်
ฮ่าเอ็มยาวรีอาชาลันไบเน่ก็เกรงอยู่ว่ากิ่งจะมารอสมูทิ้งชกทาเลียชีเรลุตอนไม่สิทธิตาเปลี่ยนใจก็ทุกอย่างตีปีทาบาร์เร่ก็เกรงใจเปิดด้วยจำเป็นมาสิ่งสิ่งเดียวกันนั่นจีเน่ตรงเลยต้องพิวีนี่สิ่งที่เขาเลียชีเดลุลุนีเอ็นเวโกเล่มีชูพิเศษแก่กับปีดูลุลุพิเศษเวโกเล่คอยอยู่เลียชีเนเรลุทุกอย่างจะมาพบยาทาบาร์เร่ ก็เกรงใจเปิดจังที่ตาแข็งปีดูทางจีสังเดินเหนื่อยไปกิ่งจะมารอมิวเน่อุชอยเอพวยเย่ปีดูลู่ลู่ลงจงยี่ทานารูปูวังกากุนีทิ้งดินสังเสาทะเลชีจังทุกอย่างจะเทมาตีปีทาวาร์เร่ยักษ์ไข่มิวตาพวยโจนั่นเนี่ยชาเลี้ยงเวนจ่ายเย่เหยียดพวยเวนเนี่ยเสตงอูอาอูสังเวอีเอทันเวเลี้ยงเวนลาเกดีปงนาจงมิวมาเย่สแกนมาเย่อุจโจสูอังกา เยอโจสูอังปาเวปงนาจงมิวมาเยสแคนมาเยเดพเวเวเนเซตงวีดีเฟบรุยลาเนเซเนเยเนรุนเอเอเทนและเนชาเลนเวงเกจินพิตีอันเนเยอโจสูอังอีทว่าสุเจยุตันเมตังกูเอเอกาเจเนทุกยันดี ในลายบ่มาเปลี่ยนนี่เลยเอเอซีมาเลี้ยงเวียนจะนอรู้กูยายเมตเตอร์เมนเนเมสุรากูไม่ยอมจีจ้าเวเน่ยอมจีจีเน่เอเอซีมาเลี้ยงเวียนจ้าบุจะนอนนี่เน่ให้ขอจะมาเร่กูเหยาะโจสูอังกับพี่ดีเลี้ยงเวียนดีเฉยหน่ายจะมาเอ็มกังดีเหยาะจะพูดเวียนยากูเลยเอเอจะพูดเวียนยากะหนุ่ยหนุ่ยทุยทุยโจสูกะเสกูตามูเบเกดีสูดีจะนอรู้สาวเวียนยากะสักกงจะนอรู้น่าสงชงเสียสามปายเดามาเอเอ ก็เท่าเป็นไปเลยจะนอรู้คู่ละสิมีมาในงานด้วยมาสิเนี่ยจะพูดเวนุยเนี่ยนี่ตาสูเวนุยเลยจะนอรู้จะพูดเวนุยจะมาอีกกำมือสวาเนี่ยแต่เช่นเลยเอเอเอทิ้งช่วงเนี่ยมากำมือสวาเยาสิเนี่ยเลยซึ่งมาปูเนี่ยรู้เปล่าเช่นเนี่ยคู่เยอโจสูอังกับเปล่าทัดดีเนี่ยเป็นไหนเอี้ยมลงเล่าจังสิ่งสิ่งที่เดียดเลยสิ่งกูมาเป็นเช่นยิ่งขาดเลยมันลงเล่าเช่นยิ่งขาดไปเนี่ยไหนนี่ดาวเวนทันสองยามีหูสูดเลยต้องนี่สิลาเจนที่ยังช่วยก
ဒီကနေ့ကျွန်တော်တို့ရှိတဲ့အင်အားနဲ့မြို့မရဲစခန်းအင်အားနဲ့မလောင်ရတဲ့အတွက်ကျွန်တော်တို့မှာအင်အားနေပါတယ်အင်အားနေတဲ့အတွက်လူကြီးတွေကိုတင်ပြတယ်ကျွန်တော်တို့စီကိုအင်အားပူးပေါင်းပေးခြင်းမရှိပါဘူးနောက်တစ်ခုကကျွန်တော်တို့စီမှာလဲစာဝတ်နေရေးအနေထားနဲ့ရိတ်ခါကမရှိပါဘူးကျွန်တော်တို့စီမှာရေရှည်အတွက်ရိတ်ခါတောင်းခံနိုင်ခြင်းမရှိတဲ့အတွက်ကျွန်တော်တို့လာရောက်ပူးပေါင်းရခြင်းဖြစ်ပ
ยุคแต่เมื่อเดือนเดือนตุลาดีจะขายบีเนรีเอเอได้ขายมูจังสกังสีที่นานนี้เองยังจะเพื่อเวียนยาและในชิ้นยังขันเจียมยาสีเดียวจะอู้จินทบีดีพิเศษยาเลชีนีดียาคู่ยาปลายด้วยเจ้าผิวเนสตรีมิวมาอยากจะเพื่อเวียนชูสกังส่งขวาทบีตัวดีหูอยากจะเพื่อตายไว้มาตียาดีปงนาจมิวมาสกังสีสกังยากูได้ขายนี้เองและในชาอันยามขันดีดอกง่ายง่ายเสด็จยินทานาจูกูเลสละทุสิ สิ่งใดใครเลี้ยงสิจ้าเอเอกาเฟฟอวารีนี่เสกคนเดียวแต่ถูกเปลี่ยนทาดีปลาวาดีตาเนี่ยยังขายบีเนรีสิกังที่จะสแกนยาโก้ทุสิ่งใดใครเลี้ยงสิยาและเนชาเลี้ยงเวนดูสูสูปังทองเนี่ยชีเนบีพีตียาดีเอเอกาปลาวาสมีเนียวีเจ้าโตเมียเบาโตมีวงยูเนียโก้เต็มไปเทิงเฉาทาดี ก็ดูเลยโอชงเนี่ยมีดูปลายาขยายด้วยเนียอันเนี่ยในส่งเนี่ยเนี่ยอาจารย์พ่อมาสิกองสีเจนเนี่ยนับพัดที่ด้วยพิคัมมุญยาโดละกองเจ้าจ้าพิคัมมุญยาเพียโดละกองสีเนบีดูปลายาขยายก็เกรมิวเน่ก็เกรมิวด้วยเลยเกี่ยมิวตาลุ่มยาวีเต็มรอมามิวเรนไตเปวมยาพอสังนิกเกดีอัดด้วยเกี่ยมิวตาสีโยมาอุสามุปิวกามิวเรนเนบีดูมยาอาเบลุยาเนียดีตาดีดีโตช่วยเปียงเนียชาทาเปเกดี ดูปลายาขยายก็เกรมิวเน่ในพัดที่ด้วยพิคัมมุไตเปวมยาจังมิวเรนเนบีดูมยามาโอ้ยสงขวาเดียวนี้จะยาเจนักก็เกรมิวเร่เชื่อใจแต่สวยเนียอยู่ท่าโตอาณาเต็งเจ้าพ่อปมาสิกองสีเด็กขลายาผู้เสกคนขลายาตรงยาลีเสตรงขลายางายาลีเสชิกขมยาเนียคนขมยาเนียตรงใจยินุมาคุณกังอยู่กา นี่นู่นเนี่ยอยู่ท่าโตมิวรีเยกว่าสิปีดูบ้านโอเอ็งยากูพอทรีวีแต่บุษย์จะสิมยาอาเต็งเสียอยู่สองตัวเจนปีดูบ้านโอเอ็งสังเคมยาอามีเต็งโชนยาพิเศษเจนนั่นแหละจีนั่นแหละเงียบยาเพียยันแต่จะแค่เช่นเนี่ยพร้อมยาเพียในส่วนเนี่ยยาไล่แหลมบงเจ็บจะแค่เช่นยาลูกสาวนี่จ้าดี
corporate မျိုးတွင်ရှိအာနာသိန်းအကျန်းဖက်ဗမာစစ်ကောင်စီတပ်များမှ corporate မျိုးအတွင်ဝင်ရောက်နေရာယူထားသည့်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လှန်ရေးပူးပေါင်းတပ်ဖွဲ့များတည်ရှိနိုင်သည့်နေရာများသို့လက်နက်ကြီးလက်နက်ငယ်များဖြင့်ရန်တန်းပစ်ခတ်ခြင်း drone လိုက်လံပုံကျဲပစ်ခတ်ခြင်းနှင့်ရက်ွက်တွင်ရှိပြည်သူပိုင်အိုးအိမ်ဆိုင်ကမ်းများအားမီးတင်ရှို့ဖျက်ဆီးခြင်းများထပ်မံ၍လှုပ်ဆောင်နေခဲ့သည်အာနာသိန်းအကျန်းဖက်ဗမာစစ်ကောင်စီတပ်များ၏မီးတင်ရှို့ဖျက်ဆီးမှုနှင့်ဘုံကျဲပစ်ခတ်မှုများကြောင့်ပြည်သူပိုင်အိုးအိမ်ဆိုင်ကမ်းမြောက်များစွာမီးလောင်ပျက်စီးဆုံးရှုံးခဲ့ရသည်စစ်ရေးအရစနစ်ကျသောစစ်ရေးဗျူဟာများဖြင့်တော်လှန်ရေးပူးပေါင်းတပ်ဖွဲ့များနှင့်အတူပူးပေါင်းကာအကျန်းဖက်ဗမာစစ်ကောင်စီ၏ရန်နိယလေပတ်မှုအတွက်အထူးရေးပါသောအာရှလမ်းမကြီးအားထိန်းချုပ်ထားနိုင်ခဲ့ပြီးမျိုးရင်းရှိကျန်းဖက်စစ်ကောင်စီတပ်များအားတိုက်ထုတ်ကာမျိုးရင်းတစ်ခုလုံးသိမ်းပိုက်ထိန်းချုပ်နိုင်ရန်နှင့်အုပ်ချုပ်ရေးရန်နိယများချမှတ်ထားနိုင်ရန်စနစ်တကျစီစဉ်ဆောင်ရွက်ပြီးတိုက်ပွဲများအားဆက်လက်ဖော်ဆောင်လျက်ရှိနေသည်။ဤသတင်းအချက်လက်နှင့်မှတ်တမ်းဓာတ်ပုံများမှာ KNU ဒူပလာယာခရိုင်ကော့ပိုရိတ်မျိုးနယ်တာဝန်ရှိများမှပေးပို့ခြင်းဖြစ်သည်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များမှအရက်သားအကြောင်းမဲ့တနက်ဖြန်ပစ်ခတ်ပြီးနေအိမ်များကိုမွေးနောက်ဖျက်ဆီးခဲ့ KNU ဗဟို KNU ကော်တူးလေအုပ်ချုပ်နယ်မြေဒုတထုခရိုင်ဘီလင်းမြို့နယ်အတွင်းဖေဖော်ဝါရီလ25ရက်နေ့နေ့လယ်7နာရီခွဲချိန်တွင်အကျန်းဖက်ဗမာစစ်ကောင်စီဝင်းတာပန်းစခန်းမှထွက်လာသောအကျန်းဖက်ဗမာစစ်ကောင်စီတပ်ခမရ400ကိုတပ်ဖွဲ့ဝင်များမှနောင်ကတုတ်ချောင်းအနီးရှိပနကွေးဒေသအခေါ်ဝေါ်နေရ၌ဝင်းတာပန်အထက်ရွာနေအသက်33နှစ်ရှိစောချဝော်ကိုတနက်ဖြန်ပြစ်ခတ်ခဲ့ရာဘဲဖက်လက်တောင်စစ်အားကြီးစံထိမှန်တရားရရှိခဲ့သည်အဲ့ဒီရွာသားကိုပြစ်တဲ့အကျန်းဖက်ဗမာစစ်ကောင်စီတက်ဖွဲ့ဝင်တွေကမနက်3နာရီတည်းကအကျန်းဖက်ဗမာစစ်ကောင်စီဝင်းတာပန်စခန်းကနေထွက်ပြီး 4K ဘက်တက်သွားတယ်အဲ့ဆက်ကြာစောချဝော်ကဟင်းဒီရင်ရွက်ရှာဝါသွားခုန်နေတော့သူတို့နဲ့တိုးလို့ပြစ်ခံရတာဟုထိုဒေသခံတဦးမှပြောသည်ထို့အပြင်ဖေဖော်ဝါရီလ22ရက်နေ့၌လည်းအကျန်းဖက်ဗမာစစ်ကောင်စီဝင်းတာပန်စခန်းတပ်ဖွဲ့ဝင်များမှစခန်းပြင်ထွက်ကာဝင်းတာပန်ရွာထဲသို့ဝင်ရောက်ပြီးရွာသားများ၏နေအိမ်များကိုဖျက်ဆီး၍အိမ်တွင်ပရိဘောဂပစ္စည်းများအားမှွေနောက်ဖျက်ဆီးကာအိမ်တွင်ရှိပစ္စည်းနှင့်အိမ်မွေးတရိတ်ဆန်များကိုလည်းခိုးယူစားတောက်သွားခဲ့သည် KNU ကော်တူးလေအုပ်ချုပ်နယ်မြေခလဲလွီထုခရိုင်စောတိမြို့နယ်အတွင်း2024ခုနှစ်ဖေဖော်ဝါရီလ25ရက်ညအချိန်တွင်ခလာရ20တက်ရင်မှ120မမလက်နက်ကြီး၄လုံးကိုပစ်ခတ်ခဲ့ရာအင်းဘဝဩဘဝကျေးရွာအတွင်းသို့ကြာရောက်ပောက်ကွဲခဲ့သောကြောင့်စောဝေခိုး28နှစ်နောက်ကျော်ထိမှန်ပြီးဒေါ်ရီဝင်း58နှစ်မှဘယ်ဂျီတော့လက်နက်ကြီးအစထိမှန်တရားရရှိခဲ့သည်KNU ကရင်အမျိုးသားအစည်းအရုံးခလဲလွီထုခရိုင်တွင်ဗဟိုသစ်တော်ဌာနမှဦးဆောင်ပြီးဖေဖော်ဝါရီလ20ရက်နေ့မှ24ရက်နေ့အထိ၄ရက်တာအတွင်းသစ်တော်နှင့်မြေယာဆိုင်ရာရှင်းလင်းချပြခြင်းနှင့်အလို့ယုံဆွေးနွေးပွဲအစီအစဉ်ကိုပြုလုပ်ခဲ့သည့်အစည်းအဝေးကိုခရိုင်နှင့်မြို့နယ်အစင်မှသစ်တော်ဌာန၊နေရာစိုက်ပျိုးရေးဌာန၊မွေးမြူရေးနှင့်ရေလုံငန်းဌာန၊တည်ယူပို့ဆောင်ရေးနှင့်လမ်းပန်းဆက်သွယ်ရေးဌာန၊တပ်ထုတွင်ကော်မတီနှင့်ကျေးရွာအစင်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကော်မတီမှစုစုပေါင်း30ဦးနီးပါးတက်ရောက်ခဲ့သည်စီအဝေးတွင်ခရိုင်နှင့်ဗဟိုသစ်တော်ဌာန၏လက်ရှိအခြေအနေကျဉ်းချုပ်တင်ပြခြင်း2022မှ2025နှစ်ကာလအတွင်းသစ်တော်ကဏ္ဍမဟာဗျူဟာမြောက်လုပ်ငန်းစီမံချက်များကိုရှင်းလင်းတင်ပြခြင်းစီမံအုပ်ချုပ်ခြင်းဆိုင်ရာလုပ်ငန်းလမ်းညွှန်ရှင်းလင်းတင်ပြခြင်းကျေးရွာပိုင်းဘုံသစ်တော်ထူထောင်ခြင်းဆိုင်ရာလုပ်ငန်းလမ်းညွှန်အပေါ်ရှင်းလင်းတင်ပြခြင်းသစ်တော်မူဝါဒ policy မူကျန်းဆိုင်ရာအလို့ယုံဆွေးနွေးပွဲပြုလုပ်ခြင်းညရာကော်မတီဖွဲ့စည်းပုံနှင့်တာဝန်ဝတ္တရားဆိုင်ရာရှင်းလင်းတင်ပြခြင်းညရာပြဿနာဖြေရှင်းရေးဆိုင်ရာလုပ်ငန်းလမ်းညွှန်တင်ပြရှင်းလင်းခြင်းစသည်တို့ကိုဗဟိုသစ်တော်ဌာနမှဗဒုံမန်းပါထုံးမှရှင်းလင်းချပြဆွေးနွေးခဲ့သည်